အားလုံးမင်္ဂလာပါဒီနေ့တော့ကျွန်တော်တို့အရင်နေ့တင်တဲ့ကကျွန်တော်တို့ဒီ user တွေကိုကျွန်တော်တို့ကင်တွယ်တဲ့ပုံစံတွေပါတွေကိုကျွန်တော်တို့စမ်းခဲ့ပြီးဆိုတော့ကျွန်တော်တို့အခုဒီနေ့ကျွန်တော်နည်းနည်း basic ပြင်ကြရတဲ့ဟာပေါ့နော်အဲကျွန်တော် CDMA phone ပေါ့နော် phone ကိုကျွန်တော် internet ချိတ်တဲ့နီးဒီ mobile ကနေပြီးတော့လှမ်းမိတိုင်းလောက်ပါမယ်ကျွန်တော် android phone ကိုကျွန်တော်တို့သုံးပါမယ် android phone မှာတော့ကျွန်တော် Samsung SCHI559 ကိုကျွန်တော်သုံးထားပါတယ်ဘာဖြစ်လို့လဲဆိုတော့သူကအဲ့မှာ dial-up networking ကိုသူက support ပေးလို့ပါအဲ့တော့ support ပေးတော့ကျွန်တော်စပြီးတော့ဒီဟာကိုစမ်းမယ်ဆိုတော့ကျုပ်ဒီမှာဆို network သွားတဲ့ port အပေါက်ကလေးရှိပါတယ်အဲ့တော့ network မှာကြည့်လိုက်ရင်ဒီ wire ရယ် wireless ရယ် VPN ရယ် network setting ရယ်သူဘာမှမရှိဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ device လေးကိုစပြီးတော့ plugin လုပ်လိုက်ပါမယ်plugin လုံးလိုက်ပြီဆိုလို့ရှိရင်သူကဒီမှာ mobile broadband ဆိုပြီးပေါ်ပါတယ်ဒီတိုင်းထိုးလိုက်ရင်တော့မပေါ်ဘူးဒါပေမဲ့သူကဒီကျွန်တော်တို့က dial-up networking ကို on ပြီးထိုးတဲ့အတွက်ကြောင့်မို့လို့ဒီမှာ auto broadband ဆိုတာပေါ်ပါတယ်အဲ့တော့ဒီ auto broadband ကိုကျွန်တော်တို့ဘယ်လို configuration လုပ်မလဲပေါ့ဒါ on ပြီးဒီတိုင်းခြေလိုက်လို့ရှိရင်သူက normally ဒီတိုင်းကြီးဝင်သွားပါလိမ့်မယ်ဝင်သွားတော့သူကဘာမှအလုပ်လုပ်လို့မရဘူးပေါ့နော်ဒါကြီးလှမ်းချိတ်တော့လည်းဘာမှမထူဘူးအဲ့တော့ကျွန်တော်ကသူ့ off လုပ်ပါတယ် off လုပ်ပြီးတော့ဒီ mobile ကိုကျွန်တော်တို့ setup လုပ်မယ်ပေါ့setup လုပ်ခြင်းနဲ့ဆိုတော့ကျွန်တော်တို့ထုံးစံနိုင်မယ် network setting ကိုသွားပါမယ် network အဲ့ဒီမှာ network က2မျိုးရှိပါတယ်ဒီ network ဒီ yoyo network yoyo network ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာနှိပ်ကြည့်လိုက်တဲ့အခါမှာသူကဒီ network ကိုပဲပြရတယ်အဲ့တော့ဒီ mobile broadband ကိုကျွန်တော်တို့က add new connection ဆိုပြီးလုပ်လို့ရှိရင်ရပြီเนาะအဲ့ဒီနည်းနဲ့လုပ်ခြင်းနဲ့လုပ်လို့ရတယ်တကယ်လို့မဟုတ်ဘူးတခါလေးကြာလို့ရှိရင်ဒါအခုအရင် version အဟောင်းဖြစ်နေတယ်ဆိုလို့ရှိရင် network connection ကိုဝင်မရပါတယ် network connection မှာ wireless broadband ကို add လုပ်လို့ရပါတယ် add လုပ်လိုက်လို့ရှိရင်သူကအတူတူပဲရတယ်အဲ့တော့ကျွန်တော်တို့လွယ်တဲ့နည်းနဲ့ဒီ network ကိုဒီကနေဝင်မယ်ပြီးသွားတော့မှ network setting ဝင်ပါမယ်ဝင်ပြီးသွားတဲ့အခါမှာဒီကနေပြီးတော့ mobile broadband မှာ add new connection add new connection မှာသူပြောပါတယ် provider name ဘာညာပေါ့နော်အဲ့တော့ကျွန်တော်တို့က continue နှိပ်ပါတယ်နှိပ်ပြီးသွားတဲ့အခါမှာကျွန်တော်တို့ကဒီမှာ my country is not listed ဆိုတော့ရွေးပြပါရွေးပြပြီးသွားတဲ့အခါမှာအဲ့တော့ကျွန်တော်တို့က MPT CDMA ဆိုပြီးတော့ကျွန်တော်တို့ရွေးပါတယ်ပြီးသွားတဲ့အခါမှာ continue လုပ်တယ် apply နှိပ်လိုက်တာနဲ့ဒီမှာ connection တန်းချိတ်ပါလိမ့်မယ်အဲ့တော့ဒီ connection ကိုမချိတ်အောင်သူပြန်ပြီးတော့ cancel လုပ်လိုက်ပါcancel လုပ်လိုက်မှရမှာပါသူ connection ကဘာမှကျွန်တော်တို့သုံးမရသေးဘူးမရသေးတော့ကျွန်တော်တို့ဒီမှာ MPD CDMA connection ပြီးသွားတဲ့ခါမှာဒီမှာ option နှိပ်လို့ရှင်သူကပြောပါတယ် CDMA connection ကိုသူဘယ်လိုချိန်ရမှန်းမသိဘူးတဲ့အဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာဒီကောင်လေးကိုပိတ်လိုက်ပြီးတော့အစောနာပြောတဲ့ network connection ဆိုတာလေးကိုကျွန်တော်တို့ရွေးလိုက်ပါမယ်အဲ့တော့ network connection မှာဒီမှာ mobile broadband ကိုရှိပါတယ် mobile broadband မှာ MPT CDMA connection never ဆိုပြီးတော့ကျွန်တော်ခုအဲ့တော့ကျွန်တော်ရဲ့ wireless ဆို ethernet ကိုဖြုတ်လိုက်ပါပြီဖြုတ်လိုက်တဲ့အတွက်ကြောင့်မလို့သူကဒီမှာ network clear ပေါ်ပါလိမ့်မယ်အဲ့မှာကျွန်တော်ဒီမှာ edit နှိပ်လိုက်ပြီးတော့ mobile broadband ကိုကြည့်လိုက်တယ်ဒီမှာ IPv4 မှာ addressing only ပဲပြီးပါတယ်ကျွန်တော်တို့ပြီးပါရင်ဒီအောက်မှာ DNS ဆဲရတယ်ပေါ့နော်ကျွန်တော်ကတော့သိပြီးတော့ဟိုကျွန်တော်ပုံမှန်ထည့်နေကြဖြစ်တယ် 8.8.8.88.8.4.4 ဒါ Google ရဲ့ name server ဖြစ်ပါတယ်သူကပို့ပြီးတော့အဆင်ပြေပါတယ်ဟိုသုံးရတာဟုတ်ပါတော့နောက်ပြီးဒီမှာ shop77 ကျွန်တော်ရဲ့ username ဖြစ်တယ် fc8ya.mm password ကတော့ကိုကြိုက်သလိုပေးလို့ရပါတယ်နောက်ပြီးသွားတဲ့အခါမှာ ps2 setting ပါညာဒါကတော့ dynamic default ထားလိုက်ပါဘာမှပြဿနာမရှိပါဘူးပြီးသွားလို့ရှိရင် save ကိုနှိပ်လိုက်ပါ save နှိပ်လိုက်ရင်ရသွားပါပြီအဲ့တော့ကျွန်တော်တို့ဒီမှာကြည့်လိုက်ရင် MPD CDMA connection ဒီစာသားကိုပြောင်းနေလဲဆိုရင်လည်း network ထဲမှာပဲ network connection နဲ့ဝင်ပြီးသွားပြီဆိုလို့ရှိရင် mobile broadband မှာသူ့ကိုကျွန်တော်တို့ကဒီမှာ MPD CDMA connection ဆိုတဲ့နေရာမှာဒီလေးကို edit လုပ်ပေးလိုက်ရင်ရပါပြီပြီးရင် save နေလိုက်ရင်ဟို close နေလိုက်ဒါဆိုရင်သူဒီမှာ MPD CDMA ဆိုတာကြီးကအလုပ်လုပ်နေပါပြီလုပ်လုပ်နေပြီဆိုတော့တစ်ချက် connect လုပ်လိုက်အောင်ပါပဲconnect လုပ်လိုက်ရင်ဆိုရင် connection မိသွားပါပြီအဲ့တော့ကျွန်တော်တို့ Firefox ကိုဖွင့်ပြီးတော့ connection မိမှမိကျွန်တော်တို့စမ်းပါမယ်အဲ့တော့ကျွန်တော်တို့ရဲ့ connection အလုပ်လုပ်ပါပြီဒီမှာ connection လည်းသူအလုပ်လုပ်နေပြီ internet လည်းတက်နေပါပြီနော်တက်နေတဲ့ကြောင့်သူစပြီးတော့ကျွန်တော်တို့ OpenSUSE ရဲ့ main site ကြီးဖြစ်တဲ့ opensuse.org/english ကိုသူဝင်နေပါပြီအဲ့တော့ဒါဆိုကျွန်တော်တို့ရဲ့ internet ချိတ်ဆက်မှုအောင်မြင်သွားပြီပေါ့အဲ့တော့ကျွန်တော်တို့ရဲ့
tutorial ဆီကို like ပြီးတော့ကြည့်ဖြည့်တဲ့အတွက်ကြောင့်လည်းအထူးပဲကျေးဇူးတင်ပါတယ်အားလုံးလည်းမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေလို့ဆုတောင်းရင်းနဲ့ပြီးတော့ကျွန်တော်ဒီမှာပဲမျိုးကုန်းချောပါတယ်အားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ